ဒီကနေ့ကတော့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 အဲ့ဒါရောလည်းကိညာလည်းကျူးလာတယ်ရမပါမနေအသေးဆောင်တယ်မလို့ဒီတန်းမှာကိုဇော်ဝင်းနိုင်လေတော်တော်လေးကောင်းတယ်နေရတော့ကျွန်တော်ရိုက်တာကမှဘယ်မှာလို့သူတိူးဆောင်မှုရဲ့နော်ရှိမှာဇလန်တော်လေးတော့တခန်းလားတခန်းဒီဘိုင်းလောက်ပါဘူးအပီဆိုဒ်တစ်ခုပါဘူးပတ်စံတော့မပေးပါဘူးမပေးပါဘူးနင်းနေပါဘူးပေးတာဒီမှာလာတယ်ကိုကန်ရယူပါနင်းမင်းကနင်းမင်းကဘာတိုင်မှာနော်ဗျာအဲ့ဒါပြေးလို့ပြရလားတောက်ပါနေလဲ။အဲ့ဒါလည်းမဟုတ်ဘူးလေ။အဲ့ဒါလည်းမဟုတ်တော့ဘူး။အဲ့ဒါကိုအဲ့ဒါပါ။စစတာပါ။ကိုလူချင်းတို့။အဖေနဲ့စပြီးတော့အဲ့ပရမသုံးစုံနဲ့ကားပေါ့နော်။ခုအဖေနဲ့ဆိုတော့နည်းနည်းတော့ရှိန်းတာတွေလန့်တာတွေရရှိရပါဘောနော်။အလုံးလုံးကတော့အဲ့လိုတစ်မျိုးလေးဖြစ်တယ်ကွာ။ပြီးတော့ဒီကားလုံးလုံးချင်းကြတော့ဖေးကိုရှိန်းတယ်။ရက်လူသားတို့ကြမရှိသေးဘူး။ဟာပြီးတော့ဒီကားမမေ့ရကျွန်တော်ကားမြင့်တယ်တော်တော်ကြာသွားပြီးတော့ပရမသုံးအဖေပြန်ခေါ်ရိုက်တဲ့ကောင်းပါတော့နည်းနည်းလေးထောက်နေပါမယ်အဲ့လိုနည်းနည်းအခက်ခဲရှိရကျွန်တော်ဒါပေမဲ့ဒီလို character မျိုးလည်းမလုပ်ဘူးတော့အခက်ခဲပါဒီစကားသူတို့အရင်တော့ပျော့ဆက် character ဆရာဦးစိတ်တာမောင်စိတ်တာပါနော်မောင်စိတ်တာရဲ့ပျော့ဆက်ဒီကိုတမိုးဝင်းတို့ကတွေကကျွန်တော်ကြည့်ပြီးတော့ညမ်းချိုက်ခဲ့တဲ့ design လေးမျိုးကျွန်တော်ဝယ်လိုက်တော့ဝယ်ပြီးတော့ရိုက်ဖြစ်သွားတာအာဒါဒီကားလေးကအာကျွန်တော်ကိုဘယ်လိုညင်းကြီးရှင်ပေါ့နော်ညင်းကြီးရှင်အဲဒါရေးပေါ်လိုက်တာရေးပေါ်လိုက်တာရဲ့ဒါဒါဖန်နီကားတဲ့အကားကြီးပေါ့နော်ဒါအကုန်လုံးလည်းအပိပါကျွန်တော်နေနေချင်းကြောက်ရှင်လည်းဝင်းပေးကြပါလို့ပဲခွင့်ချင်ပါတယ်ဘာမေးမကြမ်းမှာဆိုတော့ခေါ်လာတာဟုတ်ကဲ့ပါဒီကားမှာတော့ကျွန်တော်ကဘာပေါ့ချစ်လို့စတာပါဆိုတဲ့ဇာတ်အတိုင်းပဲဒီမြက်ရဲ့ဟိုချစ်သုံးငွေကျွန်တော်အဲကားထဲမှာကျွန်တော်သူစသမျှတွေကျွန်တော်ကခံနေရတာပေါ့ပြီးရင်ကိုကလန်ကဒီဟာသားတွေမဟုတ်ပဲကျွန်တော်ဒီကားလေးမှာမမတ်ရဒရမာလေးတို့ခိုင်းရတာပါအဲဒါလေးကိုကျွန်တော်ကြိုးစားထားပါတယ်ဒီကားတော့ဟာသားပပလေးနဲ့ကျွန်တော်တို့ဇက်အိမ်ခန့်ခန့်လေးပေါ့နော်အဲ့လိုဇက်လေးကျွန်တော်ကငကိုရဲအဲ့လိုလိုင်းတွေကိုကြိုက်တယ်အမေဒရာမာလေးတွေရရတာကိုကြိုက်တယ်အဲ့ဒါကြောင့်မလို့ဒီဇက်ကလေးကိုလည်းကျွန်တော်ကြိုက်လို့ရိုက်ဖြစ်သွားတာပေါ့နော်အဲ့တော့ဒီဇက်ကားလေးကတော့ဟိုဇက်သမင်ကိုချစ်မြတ်လို့တဲ့ပရိသတ်တွေတော်တော်များတော့ဒီဇက်ကလေးကိုသိနေတယ်အာချစ်လို့စားတာပါဗျာရင်တော့ကိုတေမိုမင်ကကြတယ်ဒိုင်ကာဆရာမောင်စိတ်တရဲ့ပြဇက်ကောင်းတယ်ပေါ့နော်အဲ့ဒါကိုကျွန်တော်ဝယ်ပြီးတော့ဇက်လိုက်ကိုပြပြတယ်အဲ့တော့ဇက်လိုက်လည်းကြိုက်တယ်ပေါ့နော်ရိုက်ဖြစ်သွားတာပေါ့နော်ဒီတော့ drama show တော့ဘယ်လောက်ဖြစ်နေတဲ့တရားမသိရပါဘူးသူကငကိုယ်တည်းအပြင်မှာလည်း drama ခဏခဏချိုးတယ်ကျွန်တော်တို့ show ဖဲဒီမှာညုံပို့ဆိုတော့ drama မြင်ချင်းကြတော့သူမျက်လုံးမှာမြင်နေတယ်ကောင်ဒါတော့ရမယ်ဆိုတော့ဒီ show ရဲ့ drama လေးကဘာလို့ဖြစ်တာလဲသူဒီစကားကိုကြည့်လိုက်မှသိမှာသူကဇလဲကအချိတ်ဆက်ကလေးနဲ့ပဲဝင်သွားတာဆိုတော့ခြေလမ်းလေးကတော့အပြိုလေးပေါ့နော်ပြိုလေးဆိုတာအိုးဆိုပြီးအားကြီးရတဲ့ဟာသားမျိုးတွေမဟုတ်ပင်ねပျော်စရာကောင်းတယ်ချစ်စရာဇလဲကချစ်စရာကောင်းတယ်သူအမြဲတမ်းစားရမှာတော့တန်နေသူပေါ့နော်အဲ့လို character နဲ့နေရတာဆိုတော့နည်းနည်းတော့ကြော်သွားတယ်နည်းနည်းတော့ကြော်သွားတယ်ကြော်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 တယ်အခြေစားတန်ခါရံများရံများကြီးတော့စားတော့တန်ပြီလို့ပြဿနာလေးချိန်ဆက်ကလေးဖြစ်ဖြစ်လာတယ်ပြဿနာစားတော့တွေ့ရစိတ်နေပါလားတဲကြီးပေါက်သွားတယ်နဲ့တူတယ်ကပ္ပလက်ကြီးပေါက်တာတော့ပေါက်လေးပေါက်လေးအနီရောယူခိုင်းတာလေဟမ်တွေ့စိတ်ဆိုတော့မင်းမြင်ဘူးလို့လားယူကြီးရဲ့ဒီရဒါအတွေ့အကြုံပါဒီမှာကြည့်ပါလား
တော့ဘယ်လိုလဲဘာတော့ပြီးတော့တော့တော့အာဒီကောင်လှုပ်လိုက်ရမ်းရမ်းရမ်းနဲ့မလှုပ်နဲ့မလှုပ်နဲ့လက်ပါနေအဲ့ဒါမျိုးတွေကြက်ကြက်လုံးတော့ဒီနေ့ဒုက္ခရောက်လိမ့်မယ်နေရလေဟာချစ်လို့စတာပါဆိုနောက်ကအင်စတာမှာနေရောက်ဖတ်နေတာနော်အရင်ချုပ်ရဖတ်လို့နေတာငါကလည်းတော့ငါတကယ်ပေါ့တော့ငါတကယ်ပေါ့ तू ကကဲမတော့ငါနိုင်နေလေနိုင်မကြောက်ပါလေအပြင်းတူပါပဲဘုရားနိုင်လို့ပြောရလေဘုရားနိုင်လို့ပြောရလေရုံးမီတူဒီဘက်ကမြေသားရစီနေအဲ့ဒီဂျမားကမိမမကြောက်ရအောင်လို့ဆိုပြီးတော့သူကခွင်လေးဆင်သေးပြီးတော့အဲဟိုကမိမမကြောက်ရအောင်လို့လုပ်ပေးတဲ့စောင်းဝင်စောက်ဝင်ကနေပါအဲ့ဒါကိုပြန်ဖတ်ရတဲ့စင်လေးကိုအမှတ်တရပါလားမကြည့်ပါဘူးမြဘလို့ဖူးရောက်လို့တရပါမစိတ်မွေးနှခမ်းမွေးနေတင်းဆုံးတော့ညီနေတော့ပြီးနေလာကြတယ်မစိတ်မွေးညီနေတော့ April 18ရက်ပေါ့ကျွန်တော်ရဲ့မမရကျွန်တော်ရဲ့မွေးလေးနေစံတရလေးအကူလနေစံတရလေးအဲ့ဒီမှာယုံတင်ပြတာမယ်ချစ်လို့စားရပါဆိုရင်စကားယူအားလုံးဝင်ရပြီအားပေးကြပါဦးဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်အားလုံးပဲလာရောက်အားပေးပါတော့ပို့ကတ်တင်ပါတယ်အားလုံးကျေးဇူးတင်ပါတယ်